YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်你妈妈表的你的口啊拿着我说话也空在口啊听来了一个今天我拿着你用一片就在旁边哎没有阿龙你的口没有判别啊没判别呢也没有阿龙我家里啊下边好好给吧今天我免得我没有判别完没路可以比吧高明留下一下三路吧ကြာနေ။ဘာလို့ရွာထွက်တာလဲ။နင်းနဲ့ကြာတာမဟုတ်ဘူးမ။တော်တော်ကြီးကိုကြာနေ။ခါတိုင်း၄-၅ရက်ပြန်လာနေတတ်တာ။ဘာလို့လဲသိတာ။ဖက်အိမ်မှုရဲ့။ဘာဖြစ်လို့ငတူးကြောင်သွားပြောနေရလဲ။တော်ကြောင်ဝမ်းနဲ့ပြီးငိုနေလို့နော်။ငါတို့ချော့ခက်နေအောင်မယ်။မိမနော်။နေ့စကားပါလား။ကိုလိုလိုဒီလိုလိုနဲ့။ငါမသိရပါဘူး။ဟော။အနာပေါ်တော့ကြာတော့လို့ကြာညိုလို့တော့နာသွားပြန်ပြီလေ။
ठीक है हां घर पिया में ले भी मैं पियां हां लैम आपको मैं मुंह में दूं हां ညတော့ညတယ်ဟိုမှာငတူးပြန်လာပြီကြာညရဲ့ဒီကဘောကဘာလို့တော့ကြာနေလဲ။ဟာလူကလေးညာစက်လိုက်စက်တယ်။ဟဲ့ငတူးဒီအလုပ်တွေရှောက်လို့ပြောင်းဝင်ရှာနေရလား။ဘသူတွေ့ဝင်ရှာနေရလဲ။ငါချင်တော့သူ့အတွက်လိုပဲထင်တယ်နော်။ဟောဘူးမော်လေခေါ်ရှောက်လို့ဒီရတယ်ကိုလို့ရှက်တာပြည်လာတယ်ဘာရှောက်ကဲကဲအဲ့ဒါလည်းငါတို့ရှက်လဲနေနေကငါတို့သွားတော့မယ်။ဟာနေနေဒီကိစ္စကဘာလို့ရှက်နေညလေးကိစ္စမိတီတိုင်းပဲညင်နေတော့မှာညင်မနေလို့ရမယ်ငါအတီးတဆူထိုးကင်လဲလို့ရှိရင်ပြဿနာတက်ကုန်အဲ့တော့မေးလဲသိရတာပြီးတော့ဂျာညို့အဖေကဒီရွာမှာဩစာညောင်းဟိုငါပြောနေတာဒီလိုကွာဟိုဖုန်းကြောင်းသားရွာမှာမရှိတော့မိဂျာညို့လို့နေမှာလှုပ်ရှားကြည့်ပါတင်းငုတ်တော့နဲ့ပါမြန်လှုပ်လာသေးတာပဲသူကဘာကန်းထူတာမှုလို့လေအေးကွာအရင်တော့ဟိုကောင်ငါတူးရှိတော့ငါ့ကိုခင်ယူမဆိုင်ပြင်မယ်အခုချိန်မှာငါတူးလည်းမရှိတော့ဘူးဆိုတော့ငါဘက်ကိုလှဲ့ရင်လှဲ့လာနိုင်တာဒါဘောဟာပြည်ဒီဟိုမှာကြားရပါပြည်လားလေပြည်ဒီပြည်ဒီပါပြည်လားဟောဖုန်းကြောင်းသားငါတူးဖုန်းကြောင်းသားငါတူးပြန်ရောက်နေပြီကွာဟာမတူးပြန်ရောက်နေရဟုတ်လားဟာဟိုဒီကောင်ကဘယ်ကနေဘယ်လိုရောက်လာတာတော့ငါဒီကောင်တီးွားနေအပိပတ်ထွက်သွားပြီလို့ငါထင်ထားတာဘယ်ကဘယ်လိုရောက်လာဆိုငါလည်းမသိဘူးကွာဟိုဒီကောင်ရောက်တဲ့လေမိကြညူဥမျိုးနေတာကွာငါမျက်စိနဲ့တန်းအမြင်ခဲ့တယ်ကွာဟာဒီကောင်မရှိတော့ဇလန်လေးစမယ်ကြံရုံးရှိသေးတယ်ကွာဒီကောင်ဘေးရတယ်ဘယ်လိုရောက်လာလဲမသိဘူးကဲပြီးသည်ဟာဒီတကောဒီကောင်ရွှေကိုပြတ်မလာရဲ့ငါတို့ရွှေညံတော်လေးနဲ့ကြံလိုက်အောင်ဒီဖုံးကြောင်သားမရှိတော့မှပြီးသည်မင်းနဲ့ကြံရုံးလေးကနီးစပ်မှာနော်ဟုတ်တယ်ဟုတ်တယ်ဒီကောင်ဒီရွာအမြန်ဆုံးမောင်းထုတ်နိုင်အောင်ငါတို့လုပ်ရမယ်ငတူးငတူးမစ္စတာဘီထားပြီ။ကျွေးရကြုံနဲ့ငြိမ်းသွားလို့ဝမ်းတမ်းပေမှမကြံသေးဘူးဗျာ။နောက်တစ်စခန်းထပြန်ပြီ။ဒီတစ်ခုကြောင့်ဘာများသတင်းကြားပြန်ပြီလဲတကြီးရဲ့။အင်္ဂလိပ်မင်းအစိုးရအခွင့်အရေးကောက်ပြီးပြန်လာမှာ။ဆိုရကြုံနဲ့ကလမ်းဖြတ်တိုက်ပြီးတော့ရွာသူရွာသားတွေဝင်ငှက်ပေးတယ်လို့ကြားလာပဲ။ဒီဆိုရကြုံနဲ့ကမရှိစင်းသားတွေအတွက်လှုပ်တာကောင်းတယ်ဆိုပေမဲ့ဒီမျက်နှာဖြူအစိုးရတွေကကြွမနိုင်ကြည်မီးနဲ့ရှို့ဆိုသလိုကျုပ်တို့အပေါ်ဖိနှိပ်ပြီးတော့အခွန်ငွေတွေတိုးကောင်မှစိုးရတယ်တကြီးရဲ့တိတ်သေးကြတာပေါ့ကူရှင်မရဲ့ဒီကောင်ကရာဇဝတ်ဥဟုံမှဒုံးနဲ့သွားထိုးတာစစ်ပလီတွေကဝလုံးရှင်နဲ့တင်ရရင်မဆိုင်တဲ့လူတွေပါထိကုန်မှာကျုပ်စိတ်ပူမိတာတခုရှိတယ်ဗျာဒီစိုးရကြောင်တဲ့ကကျွန်တော်တို့ရွာစပြီးမှုေသွားတာဆိုတော့အာနာဘိန်ကြီးကကျွန်တော်တို့ရွာကိုအရင်ဆုံးလာပြီးစစ်ဆေးမှာတော့တေးကြတဲ့တကြီးရဲ့ဒါတော့ပဲတတ်နိုင်မလဲဗျာအဲဆိုရကြောင်နဲ့ဘယ်သူပဲွားဆိုတာတရွာလုံးကလည်းသိတာမဟုတ်ဘူးလေစကားမဆက်ပြောရအောင်မဗျာဟိုဖုန်းကြီးကြောင်သားငတူးကလည်းရွာကနေပျောက်ပျောက်နေတယ်တကြီးဩဒီကောင်လေးကသူ့ဘဝရှိရေးအတွက်ရွာစဉ်လှည့်ပြီးတော့အလုပ်လုပ်နေတာပါအလုပ်မရှိတဲ့အခါလည်းပြန်လာလာပဲလေအေးဗျာသူတို့ကမတင်ကြတဲ့လူတွေကိုဆေးလာဆေးလာလုပ်နေရင်ကကြီးပြောပြနိုင်အောင်လို့ကျွန်တော်ကပြောပြတာပါဒီကောင်လေးရိုးရိုးသားသားဆိုတာလည်းကျွန်တော်သိပါတယ်ကဲကကြီးကျွန်တော်လည်းပြန်အောင်မယ်ဗျကောင်းပါပြီကဲဒီနောက်နည်းနည်းဆက်ချရပါမယ်ကဲငါတို့ဒီမှာခန့်နော်ရန်သူနေချက်ဖိတ်စာကောင်တွေကိုဆက်ပြီးတွန်းလာတယ်ပေါ့မနေ့ကဟုတ်တယ်ပုံပိုင်းနဲ့သူတို့ကလက်နိုင်ပြလူရအောင်စုပ်လို့အများကြီးတာရဲ့ဗျာဒီလောက်နဲ့စိတ်ကြမ်းကြမ်းနဲ့ညာကြီးอ่ะ
ဒီနေ့ကြိုက်မိတ်သောကောင်ဘယ်တော့ပဲလူငင်ကလက်နေရများပါစေငါတို့စိတ်တက်တော့လက်မမီပါဘူးကဟုတ်တာပေါ့ကိုမကြီးကကျုပ်တို့ရဲပေါ်လေဒီနေ့ကြိုက်မိတ်သာတို့အသက်ရှိတွေတော်လာမယ်လို့တစ္ဆာပြုခဲ့ကြတာမဟုတ်လားအဲ့တော့ကျုပ်တို့တွေဘလို့အခက်ခဲပဲရှိရှိကျုပ်တို့ရဲ့အသက်နဲ့ခံတာတီးတွေဒီနေ့ကြိုက်မိတ်သာတို့တော်လာတိုက်ထုတ်ပါမယ်ကျုပ်ကရဲပေါ်တွေအားလုံးအတွက်စိတ်မကောင်းဖြစ်လို့ပြောမိတာပါဗျာခင်ဗျားတို့ကူးလို့စိတ်တက်မကြတီးရတော့ကျုပ်လည်းတရေထီတိုက်ပွဲဝင်မယ်လို့ကတိပေးပါရဲ့သူဆောကကြောင့်ခမားတို့လိုတိုင်းပြည်နဲ့လူမျိုးအတွက်အသက်ကိုဆွတ်နေလူတွေကိုကျုပ်တစ်ဖက်တစ်လက်အနေကူညီချင်ပါတယ်။ဒါကြောင့်မလို့ခမားတို့နဲ့ကျုပ်လာမဲ့လာပြည်နေညမှာညီနားမှာပြန်ဆောင်ကြတာပေါ့ထောင်းသားကိုစောင့်ရတာစိတ်မရှိဘူး။ဂျာရဲ့ဥလူမောင်သွေးမေးစား။ထဲမှာရှိရင်အဲ့ကောင်တစ်ခါတခေါ်လာခဲ့။ပါ။ငါတူးရှိလား။ဟွန်းရှိဦး။မနေ့ဆောရထွက်သွားပြီ။ဟုတ်ဒါဆိုဒီကောင်ဘယ်လိုသွားတာလို့။ဟာမင်းတော်မင်းမြတ်ထူလဲကောင်ပဲ။မင်းငတူးနဲ့ဘာရေးကြီးကိစ္စကြီးလို့လဲဟမ်ဟိုဒီလိုလေးပါဟိုကျွန်တော်ကလေငတူးနဲ့အလုပ်လိုက်လုပ်ချင်လို့ပါပါဟာပောက်တက်ခဲ့ရတယ်ပြောမနေတဲ့မင်းလိုကောင်းပြည့်နဲ့ငတူးကအလုပ်လုပ်မှာမဟုတ်ဘူးကဲသွားအေးစေထွက်သွားဆရာပါတယ်ဟိုငတူးကမနက်ထဲခီးထွက်သွားတယ်တိုက်ဖေတို့တော့အဖိုးရမပြောဘူးကွာဟောက်တော့ဟောက်လို့လိုက်ပြီဒီအဖိုးရအသက်ကြီးမှနာကျင်နေပြီ ਨੇ တူညောင်းမတို့ဆိုင်သွားကြပြီဒီကောင်ရွာတဲ့ကိုပြန်ရောက်လာတာ ਨੇ မင်းတို့ငါရှိကိုတင်းပို့ဘူးမင်းတို့ခေါင်းနေပြီကျုပ်ကဒီနယ်မြေတာဝန်ခံဘုခိုင်မြဲပါဟုတ်ကဲ့မရှိစင်းရသားတွေကိုကူညီနေတယ်ဆိုတော့ခမရတဲ့ကျုံလေးတို့တို့ကြားရပါတယ်ဟိုကျုပ်လည်းတက်နိုင်တဲ့အစွမ်းလေးနဲ့ကူညီတာပါဗျာခမရတို့လိုတိုင်းပြည်နယ်လူမျိုးတို့အသက်ကိုဗလာနာမထားတဲ့လူတွေကိုဟိုကူညီရင်းနဲ့ကျုပ်လည်းတတအားပါဝင်ခြင်းလို့ပါသိကောင်းတော့ဆိုရကြောင်းလေခမရလိုလူစွမ်းကောင်းတယောက်ကကျုပ်တို့နဲ့အတူပေါင်းပြီးတော့နယ်ချိတ်မိစာတို့တိုက်ထုတ်မယ်ဆိုတော့ကျုပ်တို့တဲ့ဝမ်းသာစရာဘောဗျာဟုတ်ပါတယ်ဟိုကျုပ်တို့တော်လိုင်းသမားတွေရာလေလေဆိုရကြောင်းနဲ့အဆက်အသွယ်ရှိတယ်ဆိုတာသိလို့အားလုံးကဝမ်းသာနေကြတာဗျာဟုတ်ကျုပ်တို့လည်းလိုတာလေးရှိရင်ကူညီပါအောင်ညာနော်ကဲဒီမှာကျုပ်တို့ပြည်သူတွေစီကဂုတ်သွေးစုပ်ပြီးအမျက်ယူထားတဲ့ငွေတွေကိုကျုပ်ပြန်ယူလာခဲ့တယ်ခင်ဗျားတို့တော်လိုင်းသမားတွေအတွက်ရိတ်ခါနဲ့လက်နက်တွေဝယ်ပါကျုပ်အခါအခွင့်သိရင်လည်းခင်ဗျားတို့ဆက်သွယ်ပါအောင်မယ်ကဲကျုပ်သွားပြီဒီကတော့လုံးပါပြီအဆောက်ရဲ့အများကြီးချထားတာတော့ငါ့ရဲ့ကိုရောက်ဝင်ခုတ်သွားနိုင်တယ်ဆိုတော့ဒီတော့ပါကုန်လေဒီတော့ပါကုန်လေမင်းရဲ့ကွာကျွန်တော်လည်းမသိပါဘူးခင်ဗျာမင်းတို့ဒီကဘာရှိရောဒီတကောမျိုးဖမ်းမှာဆိုတော့လေမင်းတို့တရားမသုံးမကြဘူးသူဒီတိုင်းဖမ်းလို့မလွယ်ပါဘူးခင်ဗျာအေးမင်းတို့မဖမ်းနိုင်ဘူးဆိုရင်လေငါကိုယ်တိုင်ဖမ်းပြမယ်ဒီတကောကိုဖမ်းလို့မလို့ဆိုတာငါလည်းသိတယ်ဒါကြောင့်သူ့ကိုဖမ်းမိဖို့တဲ့သူဘယ်သူဘယ်ဝါလဲဆိုတော့သိဖို့လိုတယ်
ดูนี่ดิก็เปลี่ยนแล้วเมียนไล่ล่ะหุบเลยบายหุบอาชีพจี้สึกาบ่เปล่าเสียสิหลอนี่บ่าเมียนหลอหุบดิโลบายอะล่ะจุ๊ดเลยเจียนยามเมียน่ะเนี่ยจุ๊ดโหยาไปกูอกุญีตองสุดเลยหลุดไล่แกบายตู้มาจากินจุ๊ดโหยาจ้องล่ะมาเป้เอ๋เลยยอกหลาโหลเลยฉีนี่กุญีตินน่ะกูก็หุล่ะเอ้ยแต่แม่งกระดูไม่หมัดทาบัวฉีนี่ช้องเนี่ยไม่เก๋เนี่ยตู้หลีเมียวเลยไม่เซ่เนี่ยเด้เนาะไอ้สึกาโหลไม่ก้องเลยมาเมี้ยๆมัดอ่ะ
ဟုတ်ကဲ့ပါဟိုနောက်ဆိုကျုပ်စင်းနေမှာပဲအခုကဒီကလေးမလေးကြီးကတော်တော်ကိုဒုက္ခရောက်နေလို့ပါဟုတ်ကဲ့ပါအဲ့ဆိုရင်ကျုပ်သွားလိုက်ပါမယ်ကျုပ်တည့်ရနေနေမှာပြန်လာခဲ့မှာတော့ပါအေးတတိယဦးကြီးကတော့ထားတော့ဟုတ်ကဲ့ပါ ကလေးမရောက်ရတဲ့တငူရန်ကုန်နေတာဘာဖြစ်လာလဲဆိုတော့လည်းပြောနေအမလည်းဖေဆမမဟုတ်ဘာဖြစ်လာလဲလဲမင်းနေကြစမမလို့ပြရပါလဲဖေဟာမေးကမှာပို့ဆိုးနေပြန်ပြီကဲနင်းတဲ့ဘာမှမေးကြည့်ကြတာမဟုတ်ဟုတ်ဟာမင်းကမနေနဲ့လေဟာ ဟိုနင်ဘာဖြစ်လာတယ်ဆိုတာလူကြီးရပြောပြမှာလူကြီးရဘာလို့ပြရမယ်ဆိုတာစဉ်းစားလို့ရမှာပေါ့ဟုတ်သားပဲခလေးမရေဥရောရောမှာဘာမှကြောက်စရာမရှိဘူးဖြစ်လာတာအမှန်တိုင်းပြောတယ်ဟုတ်တယ်ခလေးမရေခလေးမှာဘာဖြစ်လာတယ်ဆိုတာပြောပြမှာဥရောကလည်းတည့်ရမှာပေါ့စမစမညောင်စုရပါရမှာစပလိတ်တရားလေးမင်းမပြောလို့လိုက်ပြီးဖြတ်စင်းနေလို့အဖေနဲ့စမနဲ့ ကျောက်ပြီးတော့ထွက်ပြေးလာကဲဆိုးချင်တော့လက်ပါလက်ပါတို့ပြရရင်တော့တို့ပြီးတော့အဖေကဆုံးသွားပြီးရှင်ရငွေနဲ့လောက်ဝလက်စားနေကုန်သွားပြီစမပြေးလက်တင်သွားပြီမင်းကလေးကိုလူစိုးတွေကဖမ်းခေါ်မှတော့လို့ဒေါ်သေးရမို့
ကျမကိုမျက်နှာဖုံးစွန်းတဲ့လူကကယ်လိုက်တာပါရှင်ဟင်မျက်နှာဖုံးစွန်းနေဆိုရင်စောရကြောင်နေများဖြစ်နေမလားလို့အဲ့တော့ကျမလည်းမသိပါဘူးရှင်ကျမကို तू ကဒီရောက်တော့ပြီအခုကြီးတောင်းလိုက်ပါဆိုလို့ကျမဒီရောက်လာခဲ့တာပါအခုလေကျမမနေစရာစားစရာမရှိတော့ပါဘူးအဖေတို့မှမကဲကျမပေးတော့ကိုလိုက်တော့ပါမယ်အမေအမေသမီးမေတော့ကိုလိုက်တော့မယ်ဖေမကြံကောင်းမစီရကွယ်ကဲကဲဒီကိစ္စကိုခင်ဗျားတို့လည်းအကြံဉာဏ်လေးပါလိပြကြအောင်ဒီကလေးမှအဖြစ်ကဒီရွာကမှမကင်မဖြစ်တော့တဲ့အခြေအနေပဲဗျဒီကလေးမှဒီရွာမှနေမယ်ဆိုရင်တော့တင်းအင်းကခေါ်ထားမှဖြစ်မယ်ဟုတ်တယ်ကျုပ်စဉ်းစားမိတာတခုတော့ရှိတယ်ဗျကျုပ်မှလည်းသမီးလေးကြာညိုရှိနေတာဆိုတော့ကျုပ်အိမ်မှာခေါ်ထားရင်ကောင်းမလားလို့ကောင်းတော့ဖေတမီးအဖော်ရတာပေါ့ဟဲ့ကလေးမကျမနဲ့ပဲခင်တော့ပါတကြီးအော်ကဲဟုတ်ပြီအခုပြောတာကြီးကြားတယ်နော်ဟိုအရှင်မသူ့အိမ်မှာခေါ်ထားမယ်တဲ့ဟုတ်ကဲ့ပါတကြီးဟိုတကြီးတို့ကောင်းတယ်လို့လားတီဗီစီစပါကျမရဲ့အတွက်ကောင်းလေနေစရာလေးစားစရာရရင်တော့ပါပြီဒုက္ခရောက်လို့ခုန်နေတယ်ဆိုတာဘုံမြက်တဲ့လောက။ဘာကြောင်လဲဘယ်သူမှကဲမဲ့ကူမဲ့ဆိုမရှိပါဘူးကြာတော့လေ။ကိုတို့ကဘယ်လိုဒုက္ခမျိုးနဲ့ကြုံနေရလဲ။ကဲဒုက္ခကြုံနေရဆိုရင်တော့ကြာပြီးတော့ဆောရတောင်းလို့လိုက်ရှာပြောပြမယ်။ဘာဒုက္ခဆောရတောင်းတယ်မကင်းနိုင်ပါဘူးပါ။ဆောရတောင်းတာမကင်းနိုင်ဘူးဆိုရင်တော့ကိုတို့ခါဘယ်လိုလဲ။ချစ်ဒုက္ခဟာချစ်ဒုက္ခ။ချစ်ဒုက္ခကိုတို့ကလည်းကြမ်းကြမ်းဖန်ဖန်ဟုတ်တယ်။ငါကကောင်းမလေးတယောက်ကိုချစ်နေကြားတော့ဒါပေမဲ့သူနဲ့ငါနေရမိုးနဲ့မြေဆက်နေမှာချုပ်ပြောဖို့ဖြစ်လို့အားတယောက်တည်းချိန်ခံစားနေရတယ်ချစ်တော့ပါ။ကိုတို့အလုပ်ရှာနေတွေ့ကြရတာ။သူကပြေသွားတယ်လေ။တောင်းသိကြလို့ပါ။သူကအလုပ်ရပါပဲ။တီးတော့ကကိုလေရှောင်းကိုတို့ပြောဆိုလို့ရှိရင်တောင်းမခေါ်ပဲနေမှာတော့တော်ပြီပါလေမခေါ်ရတော့တိုင်းပြည်နဲ့တူကြပါဘူးတိုင်းပြည်ရောက်လို့တိုင်းပြည်ကပါတယ်အဲ့မှာတည်းမှာပေါ်လာတဲ့ကောင်ကကိုတို့ချစ်နေတဲ့ကောင်ကဒါကလည်းတိုင်းပြည်ကိုဆက်ပြီးပြန်ပြီးတော့မှန်တယ်မှတန်းသိမယ်啊哈我怎么搞啊那你把电梯加那个牌子你不要搞啊你是你的你是你的你好记得不你好记得不我怎么给他讲的我怎么给他讲的ဟိုငါတို့မင်းအရေးကြီးတဲ့ကိစ္စပြောစရာရှိဘူးဟုတ်တယ်ဘာလဲကွာဒီမှာကြာညိုလေးနောက်ဘယ်လိုကန့်ရင်ကောင်းမလဲလို့စဉ်းစားနေတယ်ဘယ်လိုလဲစဉ်းစားမနေနဲ့ဘာမှစဉ်းစားမနေနဲ့ကြာညိုလေးကိုဖုံချောင်းသားငတူလက်ဦးသွားပြီဗျာဘာငတူတထောင်းစားလက်ဦးသွားပြီဟုတ်လားဟုတ်တယ်ဖြစ်နိုင်ပါမလားကွာဟိုကြာညိုလေးဒီလိုကောင်းမျိုးပြန်ချစ်ပါမလားပြန်ချစ်ပါငါလုံနေနဲ့ငါတို့ဟောဒီမျက်စိကြီးနဲ့ကိုယ်တိုင်တွေးခဲ့တာပေဒီမပါဆက်လို့မယ်။ငကူကလေးကမှကြာညိုလေးနောက်ကက်ရခတ်နေရကြတယ်။အခုတော့ပိုဆိုးသွားပြီ
เลี้ยวกว่าจานอยู่เรื่องเงินงงอ่ะมาหมดอ่ะที่พ่อยังนั่งดูจานอยู่เลยบาเจ้าเปลี่ยนใจเลยสุดละสุดละมาเจ้ากี่ละกูสิรู้เพียไหมอีกันนะพ่อยังนั่งดูว่าสาระจานนั้นเปลี่ยนเลยรู้เปลี่ยนใจเราไม่ดีเนาะเฮ้ยเจ้าเหี้ยงานนั้นไม่ได้หรอกเมย์แล้วที่จะลองเอาเพียงเอามาทุเรศก่อน สาวจะนั่งรถสวนสายไปแล้วลูกยามาได้ช่วยดีไหมเจ๊เลยโอ้เจ้าจะเจ้าเนี่ยจะหน่อยตู้กูตัดเองดีกว่าไหมโอ้พงเจ้าเนี่ยเจ้าเนี่ยเอาไว้บ่าเอาไว้บ่าไว้ใจยามเนี่ยเลยจ้าสุยจานอยู่เรื่องพงเจ้ามาสองอย่างกูอย่างกระซ่าเนี่ยก็พับไปลูกเปลี่ยนใจแล้วอ่ะเอาอารมณ์ดีกว่าโอ้ไปพี่เอ้กูงัดดูว่าโอ้ไปดีเอ้นั่นแหละ ดีกันยังดูเพื่อทวีเฮ้ยไอ้เรื่องจ้าไปดีมาดูดีแล้วเราทำมันพี่กูเนาะมันพี่กูจริงอ่ะเฮ้ยดีพ่อยังจ้าวน่าเวซ่าสาวยาจ้าวน่าเฮ้ยเฮ้ยมันเฮ้ยเฮ้ยงานรู้ว่าเฮ้ยป่าเลยลูกเล่นโยโต้ได้เลยสุ่มเวรเลยมีอะไรไหมดีกันเลยลูกเลี้ยงจับตัวเราบ้างไปดีโอ้ที่เช้าเช้าเนาะ多加零点零度，木啊，俺屋外边吧嘛，俺屋地方嘛，你屋没？嘿呀，别提吧，没办一千没一步，没有地方的。哎呀，小叶，嗯，八的了，我瞧你。嘿呀，没有一千没你的。别的，所以也是一路不不的标不，八的。这，啊八的，这慢慢的，我瞧着标慢慢的呢。 เฮียรู้ไหมเอ๋ยแค่ต้องเก่งแค่ไหนโหมีนักพงศ์ส่วนไหนรู้อ่ะปุ๊บอ๋อเอ๋ยสวัสดิ์จังนั่นเลยตัวมันชี้เส้นอะไรไปกับเช็ดดินเนี่ยรู้สังคมเดียวปะรู้สังคมโอ้แค่ต้องรู้จักเราเลยตัวแต่ที่ไอ้หนูเป็นไรเบี้ยวคู่เนี่ยตะคงสูงแต่ที่ไอ้หนูคู่เลยสวยไหมแต่ที่ไอ้หนูมันคู่เบาไม่ชี้เส้นได้หรือมันจะยากหนักจริงแต่เช็ดดินเองเนี่ยกูจะสั่งเสียมีชีวิตแต่ที่ไอ้หนูก็ยุ่งคู่ละ เอ็งรู้ว่าโอ้ตู้คู่เราอย่างเงี้ยเช่นอะไรอยู่เอ็งไม่ใช่เสียงอะไรอยู่เปลี่ยนมีกูไปเยอะสุดแล้วเขาอย่างไรจังเนาะเขาเด็กแค่เนาะจังจะรู้อย่างนั้นตู้จังตีไปเลยแต่เมื่อตู้กูไปเยอะตัวเลยมันตีอยู่ยาวลงมาเปลี่ยนมาแล้วคิดต้องเสียเทมาเลยไม่ใช่นาฬิกาเชียวโอ้สาวยาจังนะก้าคิดต้องพับพิลูกที่ยาวเท่าไรแต่เลยพี่ว่าสาวยาจังนะก้าโอ้ที่ว่าทำยังพี่นี่ลำตีอยู่เนาะ ด้วยมาดีดับเลยเขียนตรงเย่โซย่าจังนั่นลูกสาวเขาไม่อยู่อะไรที่อยู่อะไรพอดีแต่ในเรื่องมาเราชี้ไม่ลงมือถึงโอ้เขียนตรงเย่สิเดียวมาเลยโซย่าจังนั่นก็ที่อยู่อะไรลูกสาวเนี่ยดีละโอ้สักคำสักเลยโอ้ที่อยู่มาเปลี่ยนตัวอะไรตัวไปเนี่ยไม่ใช่ไรไม่ใช่บ่าวอันนี้อะไรเขาใส่ที่มาส่วนล่างทำหนีไปเนี่ยโซย่าจังให้ตัดที่อยู่อะไรสูงเตรียมหูเดียวตีมาพอค่ะงานรู้อะไรไม่ใช่ยิงหนีมาพอ แต่ในเรื่องเช่าจอดเป็นขมิ้นตามมาหน้าจิ้งสุยไม่ในวันขับ俺把俺们俩五家办的，都是我表哥的事了，都我一转，你那边了，也要路过下路的家伙。大宗明，哎，不会你家的，朋友叫俺们都收下账了是吧？交多少地了？地搞你来地，好的好的，大宗明，朋友让俺们住，收了账了是吧？不会，地老得地的，开路西了了，就我娘家地了，好了，啊。 啊！好，还好的，没有狗咬他亲戚，把你都抓住了来管，哎，俺都要抓交的保护，没好不管。
อ้าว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 อ้า
快点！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 
你跑呀？这弄把木料搬哪来？没有，少爷叫你喊少木，再苦也木料搬了。这弄把干啥把木料？哎呀，没苦嘛，叫起要少木的你。没少爷叫那大口子，俺都没对面搬的。哎呀，没皮，没有都不要用我了，没过。给，俺拢多加点木。你跟我文山那里提谁呀？抓哪里？电路线。阿娇，别没没买一点么东西，对呀，喏，小家里的，纪小博，好吧，退收啊。那你怎么？佳佳，佳佳说，他们要加我。没他呀，大年都没来表面。啊，没嘛，没啊，要加油。要。少姐姐的鼻子哪里？谁托我鼻子的鼻子？你老是哪里呀？小家要家姐包办的给啥？没嘛没嘛，你老婆来给啥？你妈姐，他家罗对比较慢。先讲片内帮的战略，我那些的眼睛啊里，都是凭人的手下长得好准，变秘书兵嘛吧哈。俺都没听毛哈，俺是不来的，真搞那么好乌哈，都是一边路往路，对也都直接看输了摔太麻烦。底下的背地都还没得牙齿摔那个不输了不，俺里都是老艰难老过牙的呀。对啊，忙住！所以讲难是不咯？对啊，低价是算的哦。所以讲难，骗你来人家的。啊，你呀嘞，你有那么高的标准？你也把有你了。对啊，过路嘛那路路没得啥算的呀。过路路怕路忙路算，路有路也算，对呀，龙弟。
ตมี้จันอยู่เลยล้อๆเสร็จหมองตู้โซ่อ่ะจองเนี่ยไม่เข้าฟูหลอดิสิบลิเนี่ยแซ่ขันมาหมดตมี้ดาใบแม้เตียะโหน่าส่องเลยตมี้หมองตู้มาก็เลยอติกะวุจุ้ยนี่จองบ่กวยอะกูโหลไม่เตียะพังซีฉုံหนองค้านเลยโหลเวตมี้นี่หมั่นไล่บ่ามาตมี้นี่ใส่ไม่ปูบ่าเนาะ ตู้สามะเอาสามะดีอย่างก็จรเราอยู่หาถอดแช่อย่างก้าวซะเด้ต้องอ้าวจรเราอยู่หาแช่อย่างดีอะไม่เอาอีสิเด้ต้องๆอ้าวจรเราก่อยแท้อยู่เว้ยแม่ฮะเดี๋ยวมาสะตาจองเลยจะตู้สามะเอาสามะจรเราหุบป่าเลยลูกถอดหลองจรเราเสร็จไปมั้ยเนาะเอ้ไม่เสร็จใจเสร็จไปแล้ววะอี้จี้ดาดีตะโคปะสักก็หุบป่าเลยลูกวนคันลาบ่เว้ยอ่าเสร็จจาซะมาอย่าซุไม่อ่ะเสร็จจาซะมาจรเราไม่ทดท่องเสร็จไปมั้ย ต้องสามารถไหมต้องสามารถมาดูอ้าวบางทีเราอะไรก็เข้ามาเนี่ยเลยกว่าเข้าป่าเลยสุดเลยสกาลีตลอดไปเลยอารมณ์ปีต้องไม่กี่สาว เดี๋ยวดูมาเย็นเนี่ยเกลียวไหมพี่ดีที่ก้องลีบีทูลูย่ามาพบเสียกายใจมาดูเว้ยมาแข่งมึงละ อ่ะอย่ามาดูดูดูอะดูอย่ะพี่ดิโตรกลองเล็กๆเขาจะตีว่าโตมุกเสียดีละเอาไปผู้กองเราบ้ามาไม่เอาอะไรบ้ามาทำ没有，没有，没有，房子那里没洗澡过啊！啊啊啊！房子那里，没有，把别人的话送人了呗。
这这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 
我别录不来，哎呦，拉着我，别录不来，别录这么多。 เชียร์ทนายเนี่ยมันนี่รู้ว่าเราดูมีรู้ไม่กว่าผมย้ายอยู่เนาะอกูจะเอาเลยไม่ใช่หรอกเนี่ยแล้วกูไม่เอาเลยไปได้สิไม่ถูกบ่ที่ก่อนนี่นิดเสร็จแล้วบ่ว่าเลยจุแล้วมันน่ะว่าอูเนี่ยถ้าแม้ชุบอีเสียเอาสิรู้สิมาเต็มแต่ขันซะเปียอ๋อฮะงาแหละดิอกูเว้ตะชั่วตอบโลลุบยาล่ะอ๋อดีจังเลยมาดิจาญูเนี่ยอติตี้อยู่นะอ้าตัวอันเนี่ยพี่ไม่เคยเจอ ตุ้มปุ้ยว่าตุ้มรู้ลิซ่าเสียก่อนคลีมาเลยบ่ครับครับอ่ะจาญูรู้ป่ะล่ะๆๆอ๋อที่ตรงนี้ป่ะล่ะโอ้เต็งแยกไว้เต็งแยกไปโคตรมีหน้ามาได้ยาได้ป่ะล่ะตลอดยัดเสร็จแต่กันเอ้ยไม่ดูดันยาดิ โอ้เมียเนี่ยอยู่ปลิดเต็ดเสร็จตาเด้อโอ้เปดี้โลอุ๊สุไว้ไปแล้วเต็ดเสร็จหลูย่าดันยาลีตะมี้เอ้ยไอ้เปดี้สุดแล้วกองลีอศีลละละเยกวนสุบเป็ดฉินน่ะโกตู้อแม้มาสุโลใส่ช่อทาอะกูตู้ฮะตูอ่ะลีจาญูรู้ขอทาได้เข็นตรงสุดาบ่จม้าก็เลยโหซ้าจองน่ะไปเก้เก้อ่ะโอเค จานอยู่เปียบๆหาโลติทาไปไว้โอเคๆโหคลีมารู้สภาพเปียจองเนาะโหบ้ากูเสียเราเวียเวสารีตั้วลุแลวะโอเคเนี่ยซอยจองน่ะก็ยောက်ลาไปปลิดเดียตะนักกูอยู่ตัวได้สรอกูตัวซอยจองน่ะกูตุ้ยไล่มาปะเนาะไม่ตุ้ยไล่มาวะง่าโหลกูปิดีรู้อุสุอ่ะนี่เสร็จทาเราสรง่าตรีเมนี่ล่ะ ซ้อจองเนี่ยกูไม่ตุ้ยเลยอ่ะตุ้ยมีได้ง่าเสิมก้าวมูฮะเคนดงซ้อจองเนี่ยกูยาเสิมวนซ้านี่เลยซ้อจ่ายนี่ลุล่ะอ่าไม่เข้าป่าววะตัวง่าเยเจซุရှင်ซอถ้าตุ้ยกันอย่างลุရှင်ตุ้ยจังไม่เนี่ยป่ะฮะงาโหเลยสปลิตนี่แหละเนี่ยพี่ซ้อจองเนี่ยก็ไปเกเกดาไอ้เราซ้อจองเนี่ยก็ง่าเยเจซุရှင်ဖြစ်သွားไปเฮ้งาตันยาไปเปาะได้เฉยจังมาเว้ยซ้อจองเนี่ยเบมาชื่อเลยซอไล่ส่งตันไล่ออกมาดาพี่กูดูซ
ချင်စိတ်ချင်ကိုတို့ခင်တို့ပြန်တော့မယ်နော်ဟိုပေသီးတို့လည်းတတိထောင်းနော်အော်ကိုတို့စားရကြောင်နဲ့တူလို့ရှင်ခင်တို့ကိုပြောဖို့လည်းမမိနိုင်ဘူးနော်ဟာအေးဟုတ်ဟိုလိုက်ပုံမယ်လေအော်နေပါဗျာနေနဲ့ဥစ္စာတော့နော်ไปดิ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 ว่าแล้วกว่ามึงรู้อะไรซ้อสิดิบ้าเอ้ยบ่ว่าจ๋าเนี่ยเฮ้ยเอ้ยบ่เอาดุ้มนี่เนี่ยพ่อแม่งาตู้ก็ปลิ้นเปลี่ยนลุไปแล้วฮะมาตู้ก็ตัวไปล่ะโอเคพอปาไปแล้วเปลี่ยนลุไปได้ล่ะโหงาตู้โดนตะคายแพ้งตัวมั้ยซู
ဟုတ်တယ်ညာဆောရကြောင်နဲ့ရောက်လာပြီးလွတ်ခိုင်းလွတ်ပေးတယ်လို့ပြောတာပဲကွာဟုတ်တယ်ကွာဆောရကြောင်နဲ့ဒီပလိတ်တွေလက်နဲ့တွေအကုန်လုံးယူသွားတယ်လေကွာဟာဒုက္ခပါပဲကွာဟုတ်တော့ကြာငါတို့ဘက်ကိုလှည့်လိုက်ဘယ်လိုလုပ်ကြမလဲဝမ်းစင်စားပေးကြပါဦးကွာထူပီတီရမတူရလဲငါတို့နာနေမှာတော့ငါတို့ကအရင်လက်ဥပ္ပံတော့ရှင်းနေလိုက်တော့ဟာဟိုဖြစ်ပါမလားရွှေကြီးကတော်ကြဆောရကြောင်နဲ့တွေ့နေမှာပြီငါတို့ဒုက္ခရောက်နေပါအောင်မယ်ဟုတ်ဆိုင်ကြီးမကြောက်တဲ့ထမေးဝတ်ထားဟဲ့ဆောရကြောင်နဲ့ကမတူတော့ကောင်းမျိုးတစ်ချိန်လို့စောက်ကြည့်နေနိုင်မှာမဟုတ်ဘူးဘယ်လိုကြတော့ဖြစ်ကြည့်နေပါဖြစ်ပြန်လာမှအကျိုးကြောင့်မေးပြီးတော့ကြည့်လို့ကြာဒီကကမင်းတို့ရောင်းနေကြကောင်းနေပဲမင်းတို့ရဲ့လက်နဲ့တွေပါပွားတာတော့မသိဘူးဆိုတော့မင်းတို့တခွဲလို့တတိပူကောင်းတယ်ဒီတစ်ခါတော့ခွင့်လုံးပေးပါနောက်ဒီလိုမဖြစ်စေရပါဘူးခတိပေးပါတယ်ဒါပထမဆုံးအချိန်နဲ့နောက်ဆုံးအချိန်ဖြစ်ပါသေးတယ်တခြားလူကမေးလိုက်ရင်လေမင်းတို့ရဲ့လက်နဲ့တွေကိုတခိုးကိုများတဲ့အနေနဲ့ပြည့်တယ်လို့ပြောဒါမှမင်းတို့အသုံးမကျတာတွေကိုလူတွေမသိမှာဟုတ်ဟုတ်ကဲ့ပါဒီမင်းတို့ပြန်လို့တဲ့တရားခံကတခိုးမဟုတ်ဆိုတာသိကြလားသိကြပါတယ်ဒီတရားခံကတစ်ချိန်လုံးထိတုံးခတ်လိုက်ရှိနေပါတယ်သူလုံးဝမဖြစ်နိုင်ဘူးဆိုတာသိကြပါတယ်နောက်ကိုငါ့အမိညာပဲဒီတကုတ်ကိစ္စကိုဘာမှမလုပ်နဲ့ဒီတကုတ်ဖမ်းမိဖို့အတွက်ငါကိုယ်ရဲ့စီစဉ်မယ်ဟုတ်ကဲ့ပါမင်းဖြစ်ချင်တဲ့ဇာနာတိုင်းအစွမ်းထက်လာလို့လုံတိုင်းဖြစ်နေပြီဆိုမယ်မင်းဘဝတွေအန်ဒီရီကိုပုံများလာမှာဘာစိတ်မကောင်းခွဲအဖလည်းဘာစိတ်မကောင်းရရှိဖြစ်နေတယ်အခုဆိုရင်အဖရဲ့စိတ်ကလည်းတော့ကျုပ်ကဒုက္ခရောက်နေတဲ့သူတွေကိုလည်းမြင်ပြရပြီနေချက်မိစ္ဆာကောင်တွေကိုလည်းတွန်းလာတိုက်ဖို့အတွက်ပေါင်းဝင်ရပြီအခုချိန်မှာကျုပ်တရားအတွက်ဘလို့အန်ဒီရီဘုန်းနေပဲကျုပ်ချောအများကြီးဆောင်ရွက်နိုင်တော့သူဝမ်းသာနေပါလိမ့်မယ်ပြီးတော့ဟိုကျုပ်ဘဝကိုမြင့်တင်ပေးခဲ့တဲ့အပါရဲ့ကျေးဇူးကိုလည်းဟိုကျုပ်တည်တဲ့အထိမမေ့ပါဘူးပါရဲ့ကဲပါသူ့ကိုသွားခွင့်ပြုတော့ဒါတို့တာတို့တာတို့အဲလန်ကြီးတစ်ယောက်မှာကလုံးတီဆိုမကြီးကမေးမသိရမှာခါစွာနေတိုင်းပြည်နယ်လူမျိုးတွေဆွန်းဆွန်းတမထမ်းဆောင်နေပါစေများထမ်းဆောင်နေပါစေပြည့်ရစုနဲ့ပြေးပါစေပါဘာမဆီလုံးသွားပြီနော်ခေခွဲကျမေးစားကောင်တို့တွေ့တယ်။အရှောင်ပြီးတော့ထွက်လာတယ်။နင်းနောက်ကျသွားတယ်ကွာ။ကိစ္စမရှိပါဘူး။ခင်ဗျားတို့ဒီအနေကင်းဖို့အရေးကြီးပါတယ်။ကဲကျော်ကျုပ်ရလာလက်နဲ့တွေ။ဟာ။ကျုပ်တို့တွေအရေးကြီးလိုအပ်နေတယ်လက်နဲ့တွေ။ယူလာပေးတဲ့အတွက်ကျေးဇူးတင်တကားတော့ဘလို့ပြောမှမသိတော့ဘူးကွာ။ရပါလေကွာ။ဟိုကျုပ်ကဒီလက်နဲ့လေးလောက်နဲ့တော့ကျေးဇူးတင်ရမလို့ပါဘူး။ကျုပ်ကခင်ဗျားတို့တစ်ဖက်တစ်လမ်းနဲ့ကူညီကွင်းရလို့ကိုဝမ်းသာကွန်ယူမိနေတာပါ။ဟုတ်ကဲ့ပါဗျာ။ဒါပေမဲ့ကျုပ်တို့အချိန်နေရအေးစေးတဲ့နေကွင်းမရှိတဲ့အချိန်နေမှုတို့တို့ပြန်ဝင်ပြူပါအောင်လေကျုံနာလေးပါကျေတော့အဲ့အိမ်မင်းကအရင်ကကောင်းနေပြီလားကျန်သူကငွေကြေးနဲ့ပြည့်စုံတော့ဘာမှအာနာစရာမလိုဘူးပေါ့အော်ဒါနဲ့ဟိုလေကျန်သူကခင်းတော့ကျွေးလေးကအားကျရမလို့ပေါ့အော်ရတုအကြောင်းပြပြောသလားလို့မေးတာပါခင်ဗျမို့ဒီပိုင်းရှောက်ပြောနေတာ
ไปดูโอ้โหยังไม่รู้อ่ะอะไรกูรู้อะไรรู้อะไรตึกมันเปียกกูอ่ะอืมไปดูเลยกูรู้กันสิไม่รู้หรอกกูบอกว่าไปดูเลยนี่มีหน้าเว้ยมีเลยว่ะเดี๋ยวเลี้ยวเลยว่ะยังรู้หน้าไปเลยจานุเลยกูรู้ว่ะเว้ยกูรู้เดี๋ยวมาไม่มีอ่ะโอเคมาเมื่อไหร่กูไม่ได้กระดิ่งอะไรอ่ะบ้าฮะไม่ไหวเนาะอาจจะเอามาเก่าเราไม่อยากจะกระดิ่งช้ามันน่าท้องเนี่ยบ่ แม่เลี้ยงเลยอารมณ์เปลี่ยนมาห้องมาห้องเนี่ยเมียเนี่ยนี่หรอไอ้หนูก็ร่างช่างเป็นน้าท่าอะไรปะแกก็คือว่าพาเปลี่ยนจริงเลยอารมณ์เปลี่ยนใช่ไหมเฮ้ยงั้นเนี่ยก็ยินรู้ว่าสกายเปลี่ยนอะไรไม่ต้องกังวลเขาตามแบบนี้มั้งเฮ้ยงั้นมาเขียนเสียสุดจานอยู่เดียวได้สิอ่ะพี่อ๋อที่ดูอารมณ์มาจานอยู่ลองงั้นบอกไปดูว่าเขียนรู้กูไม่มาเขียนมั้งเฮ้ยงั้นเนี่ยสกายเนี่ยเปลี่ยนเสียสิเดี๋ยวรู้เสียสิหนูก็สรุปเ
าวะฮะเอาพี่รอตู้นั่นด้วยขาจาเลยเนี่ยมาท่าเดียวก็เปล่าเลยไหมดิล่ะเออส่วนเลยโหแล้วถ้าทุกคนเราทํามาจังเฮ้ยแค่ตรงเนี้ยเนี่ยหมาลูกไม่ซ้องไหนหรอกล่ะฮะเนี่ยแหละอะคู่มาในเกษาอัญญากองอยู่ด้วยป่ะอัญญากองอยู่ด้วยဟုတ်တယ်ဟိုခင်တုံးလုံးနေရညောင်စုမာလေတတိယခြုံလာတဲ့ဥရခါဆိုတဲ့လူတယောက်ရှိအဲ့လူကလေနေတကာလှဲ့ပြီးတ냐တိုက်နေတဲ့တ냐ကြီးပေါ့အဲ့ဒါသူ့ကိုဆုံးမှာပဲပေါ့ဟိုဆွာကြောင့်တော့ပြောရပါနော်အော်အေးငါတွေ့ရင်ပြောလိုက်ပါမယ်ဟာဟိုဆွာရကြောင့်တော့လေတခုတော့သတိပေးလိုက်အောင်နော်အဲ့ဒီဥရခါစီမာလေတိုင်းအကြောင်းမအဆောင်လျှောက်တယ်ရှိလို့ဘယ်တော့မလွယ်ဘူးတော့ဘာနဲ့ဒီဘက်ကိုဟာဟိုအဲ့လောက်ကြီးတော့ပြောစရာမလိုပါဘူးခင်တော်ရဲ့ဟိုဆောရကြောင်တဲ့ကလည်းဘလို့ခက်ခဲပဲဖြစ်ဖြစ်ကြော်လာနိုင်ပါလေ။ဟောခင်တော်ကဆိုရင်သတိပေးရပါ။ကဲပါဟာပြောနေလို့လည်းပြောကြပါစေ။ဟောဖျောင်းပါလက်ချင်းတော်လို့ပြပါ။ဟဲ့စကားပဲပြောကြတော့လက်မပါကြနဲ့။ဟုတ်တယ်နော်ဟုတ်ပြီ။ကဲတော့ဝါးကြအောင်ဆာရှိရမယ所有讲的哭没得卡没有
到底是到底靠边上干的，后面。我跟我的公民没有说要装的，你把我弄断两米，你我的公民，你把我的公民，你把我的公民，你把我的那怕干嘛都怕死的，啥物要来过哩？我若啥子路拉人好跑哈，你若阿二是要讲的，肯定都好表些死路拉人哈。巴子恁娘来恁么呀？恁娘哩，我一看路哎，啥子长得高，光秃大的嘞哈。爸，我第六趟上街面嘞，我一看哎哟，啥子长得高，光秃来呢？好歹看到耶，俺叔阿哩们嘞，稍微变拉的，我拉毛你也表变啦哈。阿虎哩，就喊恁妈当，肯定你也变哩。你家忙，你家忙。好，我要看哎，文科部，所有长的那转表来吧，路恁过都买来点嘛啦。不哩，他是路线咯，过都所有长的那转路牌片没。我咯，我都那所有长的转了路牌片嘞哈。爸爸老龙说了，明天啊看到啊，那都表变你了，恁路来咋打呗？你得看过路圈我变了嘛，对象没几样。嘿，你路为喏，圈嘛喏，哎，叫我什么表来喏？不哩，你不要闹着呢，咱妈在那里，你莫叫来。好的，咋样哎？我哩爱搞你，人家别人当手表，我哩在中年时候在那个，你嘞是得些手表，还不让表来滴嘞哈。别呀别呀别呀！啊，如果爸呗，你莫，你阿哩不是个人没有。好，叫俺阿杜，说话叫恁嘞，是得些吧嘞手表，就说不来旁边了。啊，没俺阿杜，把皮肉滴老滴，牛哩呀哩，嗯。都啊悠悠一哩吧，他比罗们那些钱上蛮的过，自己也来一日听的。说话讲了两个多呢，十多岁也熟了。家有等爱情，内幕啊，家有股不表的路对个呀。好听自己啊，我娘说呀，我要看人问好的给啥嘞？我多啊，你的身说话讲了，我表来的哈嘞。我阿里就表为，哪里问好的说，我自己没身哪去哩。他来带钱路去办的没过。说话讲了两个多呢，十多岁也熟了，没多啊，偷他表的路嘞，嗯。特地没变那一面，我都有判别起来路线。说话讲那白马戏的出来，真的低下位的姐。给，没把位的过，没人把路门的。你在可有判别？也是我这边什么没得姐。你刚讲交配了，公安的时间就变下你了，哎，那我没干呢。谁晓得什么比例啊？人类比说呢，十不里地道嘛，说话讲那个没有判那路啦。都说人类的八大路拉道嘛没有，哎，没路我们没有罗哩，说话讲那个。一样么表呢？都看白马输路，没有我谁拿你打你啊？啥子姐？他今么怕别人叫你叫喊的叫，怕没得不？我这个原来我爸比我那么看重的，原来嘛，爸也骗你了嘞。有啊嘛，每年说话叫奶奶，三多几年嘞，说了那么几年嘞，哎，老公公就说别的路没有，都看别的没。
อ๋อป้าเลยจุกกูทุกข์ไปอ่ะพยายามไม่ใช่หรอกอป้าเนี่ยจ่ายอยู่ก็ทุกข์ไปมาจุกก็ซวยเนี่ยล่ะคือซ้ําไม่ใช่หรอกว่ะอป้าแต่จีไปสรแล้วเตยแล้วเตยเปล่าบาบิเมียนต่ายปีเนี่ยหลูမျိုးด้วยเสร็จไปแล้วลงเสียดิชื่อดีโหลမျိုးตริปีนี่ล่ะโอเคป่ะไปอ๋อป่ะจิมาโหอู้ยะคายเองอ่ะยะลาได้ปิสิดิโหตะแวกกูรอตอไลน์ตะมาดิด้วยยังมงวยจุกหลุไล่ได้ โหดีตะแวกกูรออภาเว้ยอยู่ทาพี่รอทุกข์ยอกเนี่ยตัวนี้เนี่ยนามจําเพ็ดแต่ตัวนี้ซี้กูอยู่ทาไล่มาป่ะอีบากวยอีบากวยงาอาลงจี้พี่รอซีซินทาไล่มาหุล่ะอ๋อป่ะอ้าวจุตะคูเปียออกมั้ยจุอู้ยะคายอยู่วนเนี่ยเฉยมาเลยกูปะไล่เนี่ยอะเส้นเนี่ยปุ๊บเนี่ยส่องเลยจ้าอ่าอะน่ะตวยอูตัวกูไก่สาไม่ผิดไหนมูกว่ะโหดเลยป่ะถ้าจุโกตะแต่จ้าวชะล่ะเว้ยโหซ้อว่าจองเนี่ยกูตะดินไปพี่รออู้ยะคายอยู่คู่
ထောင်တော့ဟေးငါလည်းတခုစဉ်းစားမိတယ်အဲ့ဒီခင်တော်ကကြာညို့နားမှာမြဲရှိနေတာဆိုတော့ပြဿနာဖြစ်မှာပဲကြည့်ပြီးရင်ဆိုင်တော့မယ်ပါရဲ့အခုလိုလိုဆိုကျွန်တော်ညွှန်းနေတွေ့ရင်လည်းပါရဲ့ဟာမင်းရောက်လို့မဖြစ်သေးဘူးလေအဆူရပါရဲ့အဖစီလည်းမလာဘူးရွာလည်းလည်းမလာဘူးဟိုဒါမဲ့ဟိုလေကြာညို့လေးကိုလေဟိုခင်တော်မသိအောင်ဟိုတပတ်ခါကြောက်လို့ရှင်ဖရအောက်ကဟိုတော်ရရဆောင်နေတယ်လို့တော့ပါအဲ့လိုဆက်ဆက်ပြောပြီးတော့ပါဒီလိုကွာမကြောက်ဘယ်မင်းကလေးမှလက်ပြန်မလွင့်ဘူးသိချာနော်ဆက်ကြလိမ့်မယ်ကြည့်ဆောင်ပါရဲ့ဟောပါထိတ်ဆုံးပါအင်းရပါတာကြာကြာကြာဆိုတာအမီရောက်ကြပေါ့ဟေးမွေးထားတဲ့သားနဲ့တမီးလည်းပြောင်းမြန်ဟာမင်းမမင်းရဲ့ယောက်ျားယူကြောက်ရောက်တော်စာကြီးရင်တို့ပြရစေလားစေဖို့ပစ္စည်းတစ်ခုမင်းတို့ရှိလာပေးရယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိန်းမမိန်းမချင်းတောက်ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သိပြီကမတ်ပရမယာကြီးကကျုပ်တို့ဘိုးစင်ပေါင်းဆက်ကပိုင်ဆိုင်ခဲ့တဲ့ပရမယာကြီးပေါ့ကွာကျွန်တော်မိဘတွေကလည်းဒီပရမယာကြီးကိုဖះထာဝရထည့်ပြီးပူဇော်ခြင်းတာကြာဒါပေမဲ့သူတို့ဆန္ဒလုံးဝပြည့်မသွားချင်ဘူးကွာအဲကျွန်တော်ရဲ့လက်ထက်မှာတော့ပရမယာကြီးကိုဖះထာဝရထည့်ပြီးပူဇော်ခြင်းပေမဲ့ခုနယ်ချက်မိစ္ဆာကုံတွေတည်သွားရင်ဒီထာဝရတဲ့ကိုဖောက်ပြီးယူသွားမှာတည်ကြတယ်ဦးတော်တိတ်တေးကြတာပေါ့ကုရှင်မရဲ့ဒီလိုလုပ်ပြသူတို့နိုင်ငံလွတ်လပ်ရပြီးမှဒီမရမကြီးကိုဌာပနာထည့်ပြီးတော့ဇီရီတည်အကောင်းဆုံးပဲဗျကျုပ်လည်းစရတော့အဲ့ဒီလိုစဉ်းစားထားတာပဲဦးလူမောင်အဲကျွန်တော်တည်ရင်တောင်မှကျွန်တော်ဆန္ဒတွေကိုလုပ်ပြီးကိုကျွန်တော်သမီးလေးကိုမှားထားပြီးသားဗျအိုးကောင်းလေဒီကြားထဲစောကကြောင်တဲ့ကပေါ်လာတော့ဒီမရမကြီးကိုကျုပ်အိမ်မှာထားအောင်စိတ်မချဘူးဖြစ်နေတယ်ဦးလူမောင်ရဲ့ကုရှင်မနဲ့ဗျာဆိုရကြောင်နဲ့ဆိုတာမတော်လောပါနဲ့ကိုရူးရှာပြီးခိုးနေတာမှမဟုတ်ပဲအားလုံးသိနေကြတာပဲဆိုရကြောင်နဲ့ကိစ္စတော့စဉ်းစားစရာမလိုပါဘူးဗျာဒါတော့ဒါပေါ့ဗျာတတိဆိုတာပိုးလည်းမရှိဘူးဦးလူမောင်ရဲ့အင်းဒီတော့ရှာတော်နဲ့တိုင်ပင်ပြီးတော့တူတူတိတ်တိတ်နဲ့ဖရဲတဆူတော့ကျွန်တော်အများဆုံးတည်လိုက်ခြင်းနဲ့ဦးလူမောင်ရဲ့ကောင်းပါရဲ့ဗျာဒါတော့ခင်ဗျားသဘောပေါ့မဟုတ်လားဟောပရမယာယူပြန်သိလိုက်ပါဦးဟုတ်ကဲ့ဦးရခင်ဗျားတွေမြင်သွားရင်မကောင်းဘူးဟုတ်လားဟုတ်ဆိုရတော့ဘူးလားဟုတ်ကဲ့ဒီနေ့တော့မလိုက်နဲ့တော့နော်ဘ
ဘာလို့လဲရွှေနဲ့ရလဲနိုင်နေကြပဲဟာဟာဒီနေ့တရက်ထဲပါနောက်နေ့ကျရင်ပြန်ဖို့မယ်နော်ဗါတယ်ရှင်းစားနေတတ်တယ်ကိုလားဘူးပြေးကြအောင်မယ ကောတူးနဲ့တွေ့ချင်တာ။အားဆိုင်လို့လည်းကြ။ကောတူးကိုစောအကြောင်းနဲ့တွေ့ရင်ပြောဖို့မှားလိုက်ပြီးမှဒီကိစ္စဖြစ်တာမလား။အဲဒါကြောင့်မို့ကောတူးနဲ့စောအကြောင်းနဲ့နေမှာတွေ့တာတွေ့မလားလို့။ဟုတ်တယ်။ဟိုငါနဲ့စောအကြောင်းနဲ့တွေ့လို့ငါသတင်းပေးလိုက်တာ။ तू ကသတင်းပေးလို့ဆိုပြီးတော့သူ့မှာပါလာတဲ့တင်းကားတော့ငါ့ကိုစုချလိုက်သေးတယ်ဟာ။ဒါပေမဲ့ငါကမယူခဲ့ပါဘူးဟာ။ဟိုအဲ့ဒါရအရင်မကြည့်ပါဘူးဂျာနီမဲ။ငါလေးနင်းနေမတွေ့ရကြအောင်။ငါနေကိုရန်လွှမ်းတာပဲဒီလား။ကိုတူရလေဂျာနီနဲ့တွေ့တိုင်းတတိရလေလွမ်းနေဆိုရပြောနေတခြားပြောစရာမရှိတော့ဘူးရှိတာပေါ့ဂျာနီကအရင်ချက်တာပဲကဲဟင်းမိဖမအဖြစ်ပြီးလို့ပါရိုးရီကျိုးကုန်ပါအောင်မကျိုးပါဘူးဂျာနီပါလေကိုတူလေဟိုစွာကြောင်နဲ့လူလေးစွန့်တဲ့လူမျိုးနဲ့ဂျာနီလည်းတွေ့ခုချင်လိုက်တာဟာဟိုအဲ့ဒါမဖြစ်ဘူးကဟိုငါဆန္ဒအရပြောမယ်ဆိုလို့ရှင်လေနင်းနဲ့စွာကြောင်နဲ့မတွေ့စီချင်ဘာဖြစ်ရမှာလဲဟာဟိုသူ့လိုအဆန်းဆာရှိရလို့နဲ့တွေ့လို့ရှိရင်ငါလိုဘာအဆန်းဆာမှမရှိရသူအနေနဲ့ပြစ်သွားဘူးလို့ဘာမှဆိုင်မအောင်ကိုတို့ရဲ့အဲ့ဒီဂုံရှိန်ဝါးတွေအဆန်းဆာဆိုအချင်းနဲ့ဘာမှမဆိုင်ဂျာညိုကတော့လေတသက်မှာတယောက်ထဲချင်မယ်ဂျာညိုဘုရားမှာကိုတို့ကလွယ်ပြီးတော့တခြားဘယ်သူမှမရှိစေရဘူးဆိုတာတစ္ဆာဆိုရင်ရုံပါတယ်ဂျာညိုဟဲ့ငါလည်းနင့်ကိုချစ်လို့စားတာပါဘာမှစိတ်မဆင်းနဲ့နော်နင့်ချစ်တယ်ကိုလည်းငါကျွမ်းမဲ့ရုံပါတယ်ဟာဟုတ်ငါတို့ရေစကားကောင်းနေလိုက်တာတော်တော်ဂျာနေပြီတို့ကြာတယောက်တွေ့တော့လို့ရှိရင်အားလုံးတယောက်တွေ့အနေရှိနေတယ်ပြင်ကြအောင်နော်ကျောင်းရသဘောပေါက်ပါတယ်အခုလောက်တွေ့ရတာကိုပဲကျောင်းရကျေနပ်ပါတယ်နောက်တည့်ရနေရနေလို့ရှိရင်လာပြင်းနေရောက်တော့ပါနင်းငါနဲ့မဆုံပြတဲ့ခါကျရင်လေနင်းလာမင်းကြီးကိုကြည့်ပြီးဟောလွမ်းနေနော်ငါလည်းအဲ့ဒီလာမင်းကြီးကိုကြည့်ပြီးနင်းငါလွမ်းနေတယ်ကျွန်တော်ရဲ့အဆန်းပြေးဖောင်ပြတဲ့လက်ပါပဲ။ဘာလို့ဒီနေ့လဲဒီနေ့လဲ။ဘာလို့ဒီနေ့လဲ။ဖေကူရနာမို့ခါလွမ်းနေတာ။ဘာမှမတော့ပါဘူး။ဘာလို့ဒီနေ့လဲ။မဖြစ်ရတယ်။ဘာလဲ။ခါမှမကြောက်ဘူးပြောပြ။ငါချစ်သူပါလေ။ဒါပညာကြလို့ရှိရင်ဒါမျိုးကိုကြည့်လို့လွမ်းနေတာ။ကိုတူပေါ့ဟဲ့ဘယ်သူမှရှောင်းမပြောနဲ့နော်ဟဲ့ငါပြောကြရလားဒီမှာစဉ်းစားနေရလဲဘာမှမပေါ့ပါဟာလည်းတော့အားကြတယ်အားကြတယ်ဆိုလို့ရှင်နင့်မုံပြောလိုက်လေသူကနေ့တော့တင့်တော်ရင်တအောင်ွယ်ပြမှာပေါ့ဟဲ့နမအေးသေးလားတွိုက်ပါမယ်ငါတော်လေးလွမ်းချင်အေးပါ
ရစုံကြောက်ရယ်ကြောက်ရစုံမင်းတို့ကကျူရင်အကြောင်းကြားမှသာကျွန်တော်စားစီရတော့ဆရာတော့ဘာမှစီစဉ်ထားဘူးခဏလေးစောင့်ပါနော်ရပါတယ်ကျို့တို့ကရေးတကြီးကိစ္စရှိလို့လာတာလုတ်ပြီးမှပဲနားလို့ရပါဘူးဟုတ်ဆိုးကြီးလာတော့ခင်ဗျဇီအော်ဟိုရစဝဲတို့ကစောဝါကျွန်တော်ကိုလာဖမ်းလာလားဟိုတကရစဝဲတို့လွတ်ပေးတဲ့ငတူးနဲ့အဲစောဝါကျွန်တော်တခိုးနဲ့အဆက်အသွယ်ရှိတယ်ငါတို့ကစောကကြောင်တဲ့ကိစ္စနဲ့လာတာမဟုတ်ဘူး။ဒါကြောင့် तू အဆက်အသွယ်ရှိရဲဆိုလဲငါတို့မဖမ်းနိုင်ဘူး။ဟိုဟိုဒီတခါကျင်းနေပါလေရသူ့ရဲ့။ဟိုငါတူးဆိုတဲ့ကောင်ကိုဖမ်းပြီးဆက်လိုက်ပါ။မဖမ်းနိုင်လို့ပြောနေတယ်မလား။တကြီး။ကျုပ်တို့အခုလာတာကဒီရွာမှာနေတဲ့ဥရွှေမန်းအိမ်မှာဗဒံများကြီးတစ်လုံးရှိတယ်။အဲ့ဒီဗဒံများကျုပ်တို့သခင်ကြီးတွေအုပ်ချုပ်ပိုင်ဆိုင်တဲ့မြေပေါ်ကထွက်တာဖြစ်လို့သခင်ကြီးတွေလက်ကိုအက်ကောင်။အဲ့ဒါကြောင့်ဥရွှေမန်းအိမ်ကိုအခုချက်ချင်းလိုက်ဖို့ဟုတ်ကဲ့ပ吴雪曼，有吴雪曼。子琪，啊，把给啥机会了？他们阿姨嘛，系列不带面有九度的。爸爸的面系列不？九度吧，爸爸的面嘛，不是吧？乌鸦。他们阿姨是谁？臭兵兵。别为九度摘下了对，他们阿姨公干母的盘。就嘛，爸爸的面嘛，不是乌鸦。他们阿姨来臭兵兵，不是乌。အဲ့ဒါမှမကြည့်နိုင်ဘူးဆိုရင်တက်တာရှာဗျာThank you.
သူတို့ကထိတုံးခတ်လိုက်อุลุมอขมยาลูมาหุเตยล่ะเปียขมยาโหพยาธิยาลุเตกัปปิยาหีโซบิ๊ดยงยงจีจีเนจုတ်ไตมินเกล่ะอะคูรจုတ်พยาธาปนาแท้เมบรมยาจีตูรต้งตวาบิ๊ดเปียเปียเปียกูจုတ်มาไอ้ลูยกมากောက်จิเดสิทธิ์ยูไม่ชิบาวกูชิบาเยพยาบีบีจับบีบีเปียจုတ်ခင်ဗျာပရိယာကျောင်းကျောင်းဘသူမှမပြောဘူးဆိုတာကျောင်းတစ္ဆာစုံးပါနေဗျာစုံးပါနေကိုရှင်မရင်ကျုပ်ရုံပါဗျာကျုပ်ရုံတော်တော်လူမောင်ကျုပ်အိမ်မှာရှိတဲ့ဗရမ ्या ကြီးအကြောင်းကိုအပြင်လူသိတာဆိုလို့ခင်ဗျာတယောက်ပဲရှိတာဗျာခင်ဗျာမပြောလို့ဘလူပြောမှာလဲပြောစားမအောင်လူရုံပါကြီးရဲ့ဟဲ့လူတက်တဲ့နေစက်ဗျာအတန်ဆက်ထွက်ရင်ခင်ဗျားတို့ပါဇက်တွေကိုစကားမပြောနဲ့လောက်ပြီသူတို့ချုပ်ဖို့ဝါချုပ်ခံတခုအခုချက်ချင်းလုပ်ခက်ကိုတခါတည်းခုံပေါ့လားရဆုံးချုပ်ခိုင်းတာပဲလုပ်ပါဝင်နေဦးခလေးသားတွေသူတို့အသေးစရာစောင့်ကြည့်တာဖတ်ပြတခါတည်းပြတ်တော့ဘယ်တော့ရောက်နေရလဲ။ဒီကောင်ဘုန်းကြီးကျောင်းမှာရှာတော့တို့ဒီဘက်မှာလာရှာတာ။ဟုတ်ငါဆော့ဆော့မှာရောက်တာဟာ။ဒါနဲ့တာညောမပါဘူးလား။ဟုတ်မပါဘူးကိုတို့ရဲ့။ဟိုတာညောလေသူ့ဘေကမနက်ကဆက်လိုက်တယ်လားဘုန်းကြီးလာတယ်။ဟမ်သူတို့ဘာဖြစ်လို့ဖမ်းသွားတယ်။ဟုတ်ဒါကလေသူ့မှာရှိတဲ့ဗရမ ्या ကိုမအပ်လို့တဲ့။ဟိုအိမ်မော်အတင်းတက်ရှာပြီးတော့လေဗရမ ्या ကြီးကိုတင်းသွားတယ်။ဟုတ်သူ့နောက်တာညောလေပုံကမှုနဲ့ဖမ်းသွားတယ်။သူတို့ပြန်ဘယ်လိုရောက်ပါသွားလဲ။ဟုတ်ဦးမောင်ရောရောက်ပါသွားတယ်။သူတို့ကဘာလို့ဖမ်းမှန်းမသိဘူး။ဆိုတော့ဦးသူတို့ခေါ်သွားကြမယ်။ဟုတ်ခေါ်သွားတဲ့ပုံတော့မပေါ်သေးဘူးကိုတို့ရဲ့။ဟုတ်ဘာလို့လဲဆိုတော့လေတချင်းကဘာချုပ်ကန်ဆောက်ခိုင်းတာလဲ။ဟုတ်
သူတို့သားပါလေကိုတို့ကလည်းပြီးကဲမဲ့သူမရှိပါဘူးဟိုကြံစုံလေးကနာပါလေကိုတို့ဟာဟာစစ်ပလေးတယောက်ကိုတော့နိုင်အောင်မချနိုင်တာဘလို့လို့တာညူတို့ကိုကဲနိုင်ပါလေမဟုတ်လေခင်တို့ပြောတာဆောရကြောင်တော့ကိုတို့ကဒီနေ့တွေ့အောင်ရှာပြီးကိုညီတောင်းမှုကိုပြောတာနေပြီကောင်းလေဟာကျေးဇူးတင်ပါခင်တို့ရဲ့အဲ့ဆိုဆောရကြောင်တွေကိုမဲရောက်သွားရှာမယ်နော်သားတွေစုံလာတကြီးဟုတ်ကဲ့စုံတော့ဖြစ်ပါတယ်ချက်ပါတယ်ကြီးခင်တုံးဟုတ်ပဲပေါ့ပါဒီနေ့ရွာသူရွာသားတွေကိုပြောချင်တဲ့အကြောင်းอ่ะအင်္ဂလိပ်အစိုးရအလိုရှိနေတဲ့စောရကြောင်တဲ့ကိုဖမ်းမိပြီဆိုတဲ့အကြောင်းပြောချင်ပါတယ်ပြီးတော့အခုလိုမျိုးဖမ်းမိအောင်ကျမကိုပလိမ်မင်းကြီးကဒုက္ခတဲ့လေးခင်တုံးအဖြစ်နဲ့ဟန်ဆောင်ခိုင်းပြီးတော့ဒီရွာကိုလွှတ်လိုက်တာပါတကယ်တော့ကျမကစစ်ပလိတ်ဖွဲ့ဝင်တယောက်ပါကျမစောရကြောင်တဲ့ကိုတွေ့ရဖို့အတွက်အကျဉ်းသားကြီးတယောက်ရဲ့အသက်ကိုရှင်းလိုက်ရပါတယ်ကျမကြာညိုရရင်ရောက်ပြီးတဲ့နောက်ပိုင်းမှာပြုတ်ဝက်စုံစမ်းမှုတွေကိုလုပ်ခဲ့ပါတယ်စုံစမ်းလို့ရတဲ့သတင်းတွေအားလုံးကိုလည်းပလိတ်မင်းကြီးစီကိုအစီရင်ခံစာပို့ခဲ့ပါတယ်အဲ့ဒီမှာမမျော်လင့်မဲနဲ့တီးခဲ့ရတာတော့ဥရှိမန်အင်အားကလည်းတူပါဒါကြောင့်ကျမပဲအကြောင်းကြားပြီးတော့သင်ခိုင်းလိုက်တာပါ။ဥရွှေမန်တို့ဖမ်းရတာလေ။စောရကြောင်နဲ့လာကြံလို့ထောင်ချောက်ထားလိုက်တာပါ။အခုကျမတို့တွေ့ထားခဲ့တဲ့အတိုင်းစောရကြောင်နဲ့ရောက်လာလို့ထောင်ချောက်နဲ့အမိဖမ်းလိုက်နိုင်တာပါ။မဟုတ်လို့ရှိရင်သူ့ကိုဘလို့မှဖမ်း။ကျမတို့လိုချင်တဲ့စောရကြောင်နဲ့ကိုလည်းနှိပ်။ဗရမ ्या ကြီးကိုလည်းရပြီဆိုတော့ဒီဖြစ်နေတော့သင်ထားကြတာရှိတယ်။ဆောက်ကျင်။ဟုတ်ပြီလေ။ဟုတ်တော့ခင်ဗျားတို့ကျောင်းအထင်မှားပြီးပြောခဲ့ဆိုလို့မိတာ။တော်တော်မှမှလေးနော်။အားလုံးရှိမှန်းကျေပါခလုတ်ပြီးတော့ပါဗျာ။အခုနောက်ဆုံးအနေနဲ့စောရကြောင်နဲ့ဘသူဆိုတာအများရှိမှကြောက်တယ်စောရကြောင်တော့ခေါ်လာပြပါ
ဘယ်လူဆွမ်းကောင်းမျိုးမဆိုကျမတို့အင်္ဂလိပ်ဆိုရအောင်တော်ဖန်ပုံကန်လို့မရဘူးသူတို့လိုမျိုးပုံကန်တဲ့သူတွေအတွက်ကတော့တေးတောင်ချမှတ်ပြီခင်တို့ရဲ့အဲ့လိုမလုပ်နိုင်တဲ့ကိုတို့မသက်ပါနဲ့နော်တို့မသက်ပါနဲ့နော်ကျန်တော့မှတ်ပါနဲ့你都不在哪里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 你都Thank you.
ပြေဆောင်ပြီဆိုတော့ရှင်တော်လုံးပြန်ကြတော့ဆောရကြောင်နဲ့ပြန်ရှင်လာဖို့တော့မျှော်လင့်ပေတယ်ခုလို့ဆိုရင်တိမ်ပြီးတော့တောက်တယ်